ဟုတ်ကဲ့ပါဆက်လက်ပြီးတော့မူလဝတ္ထနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားတဲ့မူလဝတ္ထအချက်တွေကိုတင်ဆက်ပေးသွားပါမယ်ခင်ဗျာ။မူလဝတ္ထနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်တဲ့သတင်းအရဘင်္ဂလားပင်လယ်အော်မြောက်ပိုင်းနဲ့အရှေ့အလယ်ပိုင်းတို့မှာအများအားဖြင့်သာနေပြီးကပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်အထင်တင်မှတင်ထူထပ်နေပါတယ်။ဒီကိညာနေတီခံမှန်းချက်ကတော့ကချင်ပြည်နယ်မှာနေရာကျကျနဲ့စကိုင်းတိုင်းဒေသကြီးထပ်ပိုင်းမှာနေရာကွက်ကြားမှုရပါမယ်။စကိုင်းတိုင်းဒေသကြီးအောက်ပိုင်းတနင်္လာရီတိုင်းဒေသကြီးရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့မှာတိမ်အထင်တင်ဖြစ်ထွန်းပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာအများအပြားသာပါမယ်။မြမပင်လယ်ပြင်မှာလှိုင်းအထင်တင်ရှိပါမယ်။နောက်နှစ်အတွက်ခမန်းချက်ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့ကချင်းပြည်နယ်တို့မှာမိုးဆက်လက်ရွာပါမယ်။ထူးခြားတဲ့ညပူချိန်ကတော့ဟာခမြို့မှာ6ဒီဂရီစင်တီဂရိတ်ဖြစ်ပါတယ်။မှတ်သားဝယ်ရမွေးရီချိန်တွေကတော့မြကြီးနားမြို့နဲ့ပင်လယ်ဘူးမြို့တို့မှာ3.38လက်မဆီလိုဖြစ်ကြပါတယ်။နေပြော်နဲ့နီးတွိုင်းရန်ကုန်မြို့နဲ့အနီးတွိုင်းနဲ့မန္တလေးမြို့နဲ့အနီးတဝိုက်တို့အတွက်ဒီနေ့ညနေထိခန့်မှန်းချက်ကတော့အများအပြားသာပါမယ်ရှင်။